ကျွန်တော်ကိုယ်ရဲ့ဒီဓာတ်ပုံပညာပေါ်မှာဘာသာပါမှုပေါ်လေတွေ့ရကျွတ်မှုပေါ်အဲဥစ္စာကိုကျွန်တော်တို့စပြီးတော့ပြီးရှိခဲ့ပါအဲ့ဒီနေရာနေပြီးတော့အခုရဲ့ဓာတ်ပုံပညာကျွန်တော်အားပေးလာကြတာအဲဒီနေ့အထိပါခင်ဗျာအဲ့တော့အခုချိန်မှာတော့ဒီရုပ်ရှင်ကိုကျွန်တော်ကြည့်လိုက်တဲ့အချိန်မှာအခုကဒီဓာတ်ပုံပညာနေပြီးတော့အဆင်မြင်ပြီးတော့တခါဗီဒီယိုပညာအထိပါအဆင်မြင်ပြီးတော့တလဲလ